光天拿了个木头子，我一出门在一个路边，我打手，打着看，打开一外的米，打个烧完了，我打个打着落了。那可咋的？不外个路路铺子的怕，不过出个木打的，不过半打了不困路，也不过刮打落地落车嘛呢。他不落的靠，不到那那里个新娘，不到多了去的怕的的新娘吧，那不了娘子的怕个新娘。ผมนั่นสุเล่เนี่ยตะเลาะชิกอดบีตะอูก็ชดเลยนี่เดี๋ยวสวัสดิ์ตะเซบนอนนี่ก็มีตะเลาะหัวเลือดเขาจะทีละอเมริกาเมื่อกี้เดี๋ยวสวัสดิ์เอาไว้บริติชเมื่อกี้เอาไว้ผู้คอเมื่อกี้ที่ก็ล่าดูทอลเลทอลสิผ่านนี่อูก็ชดเลยสิผ่านเอาไว้ปกติสวัสดิ์ตะเซบนอนนอติยาสิผ่านเอาไว้อูก็ชดเลยมั้งเนาะเดี๋ยวพายุพายุนี่ลากทุกยามันเนี่ยเอาไว้อูก็ชดเลยลงมาอีกทีดีนี่เดี๋ยววันนี้เราชอบได้เลือกกบยอนี่แบบนี้คุณละตัวก็ได้เลือกแต่ด้วยแต่ยาอุ่นเลยนี่พอได้เตะดิเลยชอบที่มันเลยแบบพอได้เตะดิเลยพี่ดามาทักกูครับว่าเราชอบได้ล้านนอตี้ยานี่สำหรับเรื่องวันนี้กูบอกแค่มีไว้ดีสักคนได้ดูเตะบล็อกชิบล็อกบล็อกแต่วันนี้ถ้าชอบได้เลือกกูคุยแล้วแต่บุกเตะเลือกกบยอนี่ถ้าตัวเลือกอุ่นเลยล็อกชีเรื่องวันนี้ฮะอ๋อใช่จูอุ่นว่าจูนี่ชอบได้เลือกละเดี๋ยวที่นี่เวชุนิชอดเลวเวบอกว่าชอดเลวบลูบลอนยามันเนาะเวลาจะสิญาติสิทธิ์ผ่านเอาไว้กว่าเนาะนอริยานิชอดเลวบลูบลอนเลยดอกคมยนิดีเลยเนาะหลอกชอกเตือนเนี่ยเอาไว้บอกว่าเดี๋ยวที่นี่อุนิเวชุนิอุนิเวชุเดี๋ยวเอาไว้เนี่ยอุนิเวชุบ่เนาะเอาไว้เนี่ยชอดเลวเวลาเลยโซเชียลีขนาดถ้าพูดนอจัลเลยคมยนจัลเลยดาบุกเตือนเดี๋ยวที่ไปเหยาดูเดี๋ยวที่เอาไว้เนี่ยก็พิจารณาตัวเองเนี่ยขณะเว้ยมาเวลาคอมมิวนิคอมมิวจะเละชาวบุพเพเลยแต่ละนี่อู่มันเนาะภาษาเราเราชอบก็เจอได้เลยเอาไว้นี่คิดทุกข้อทำเรื่องคุ้มสินะชอบได้เล่นนอติยานี่เอาไว้นี่พลายได้ชี้ชี้ปลอปลอเลือกดูดูเพื่อก่อนนี่ตาเข็ดได้ยาทำนิมาตูทำน้องมีบ่าคุณตานี่กว่าตัวก็นอติยาเว้ยมันเนาะคอมมิวนิเกิดเรื่องนี้มาตาเละล่ามาตาเละนะอู่เกิดเราไว้เคลื่อนลงมันเนาะเอาไว้เดี๋ยวมีสิ่งก็ตัดขั้วบุกเรือบุเวกดูดูผู้สิทธิ์ฟ้าบุกเรือมาลุตัดหัวรถเลยเนี่ยสาราสาขดชิขอบูดีเลยเนี่ยกว่าตัวกูเอาไว้ไปย้อนอดีตยามันเนาะนะคุณตานี่ตัดด้วยตายากี่ตัวสาวมีตาดูเว้นี่หรอแบบนั้นสุดเลยนี่ผู้เวก็ย้อนกลุ่นี่พายีลีมันเนาะภาษาไหนเนี่ยอดีตยานี่ดูบีหรอผู้เวบุกเลยหรอไปมีเตล่าเออลากีอัดลุนี่เนาะไปย้อนี่ไปก็ย้อนเขียนอยู่ดีวันนี้ลบก่อนบลิ้วจูลีมั้งเขาไม่ลบก่อนแล้วอดีตยาตายเซฟนอนนี่บลิ้วจูอามีสาสิทธิ์ภารีบลิ้วจูลีအခုတည်းကွာသကိုဝရတာခတဲ့ဝကေတာမလုမနော W ကွာသကိုတာကမုံမနော်မြန်မာအလံများသမိုင်းကိုတက်ဆက်ပေးခြင်းပါတယ်ရှင်။ကျမတို့မြန်မာနိုင်ငံရဲ့နိုင်ငံတော်အလံက15မျိုးအထိကိုပြောင်းလဲလာခဲ့ပါပြီ။ခိုင်မာတဲ့ထောက်ထားတွေအရှာမြန်မာနိုင်ငံရဲ့ပထမဦးဆုံးအလံကိုဟန်တာရီခေအီဒီ1300-1500မှာစတင်တွေ့ရှိခဲ့ပါတယ်။နောက်ခံအစိမ်းမျက်နှာပြင်ဖြစ်ပြီးတော့အလံရဲ့အလဲဘဟုမှာအဝါရောင်ဟင်းတာပုံကိုရှေ့ဆက်ထားပါတယ်။ဒုတိယအလံတော်ကတော့ဂုံးမောင်ခေဂုံးမောင်မင်းဆက်အီဒီ1952-1885မှာတွေ့ရှိခဲ့ပြီးတော့နောက်ခံအဖြူပေါ်အမိဖြန့်ချက်ထားတဲ့ကာတောင်းပုံနဲ့ဖြစ်ပါတယ်တတိယလံကတော့ beauty shop အစိုးရခေမြန်မာနိုင်ငံကိုအိန္ဒိယရှယ်ပြည်နယ်အဖြစ်နဲ့သတ်မှတ်ထားတဲ့ချိန် AD 1824-1938ခုနှစ်ကအသုံးပြုခဲ့တဲ့အလံဖြစ်ပါတယ်။အနီရောင်အောက်ခံဝဲဘက်ထိပ်တောက်မှာ beauty shop အလံငယ်ပုံလက်ရဘက်ပိုင်းအလဲဘဟုမှာနေမွေအင်ပါယာတစ်စိမ့်နဲ့ပုံဖော်ထားပါတယ်။စရုထလံကိုအိန္ဒိယလက်အောက်ခံအဖြစ်ကခွဲထွက်ချိန်1939-1942ခုနှစ်မှာ beauty shop ဘာမအလံဖြစ်နေတွေ့ရပါတယ်။ဂျပန်ခေတ်မှာအသုံးမပြုတော့ဘဲနဲ့ဂျပန်ခေတ်လွန်1945ခုနှစ်ဇန်နဝါရီလ3ရက်နေ့1948ခုနှစ်နောက်တစ်ကြိမ်အသုံးပြုခဲ့ပါတယ်။ဒီတစ်ခါမှာကတော့အောက်ခံအပြာရောင်ဝဲဘက်ကြောင့် beauty shop အလံငယ်ပုံလက်ရဘက်ပိုင်းအလဲဘဟုမှာနှင်းမွေအင်ပါယာတစ်စိမ့်အစားအဝါရောင်ဆက်ဝိုင်းတဲ့ကအစိမ့်နှုတ်ရောင်ကာတောင်းပုံနဲ့ပုံဖော်ထားပါတယ်။အဲ့ဒီကြာကာလအတွင်းမှာ1941-42ခုနှစ်အောက်ခံအပြာ beauty shop အလံပုံမပါတော့ဘဲနဲ့အလဲဘဟုတဲ့တဲ့မှာအဝါရောင်ဆက်ဝိုင်းတဲ့ကအစိမ့်နှုတ်ရောင်ကာတောင်းပုံကြီးတစ်ခုလေးပါတဲ့အလံကိုပြစ်စမမြောက်အလံဖြစ်နေအသုံးပြုခဲ့ကြပါတယ်။
စတမမြအလံကတော့ဂျပန်ခေတ်1940နှစ်43ခုနှစ်ဂျပန်လံပဲဖြစ်ပါတယ်။တတမမြအလံကိုတော့အခုလက်ရှိအလံရဲ့နောက်ခံဝါစိန်ဤအစင်လိုက်ရွှေတူအလျားမြင်းသုံးချောင်းအလဲဘိုမှာဆက်ဝိုင်းတဲကကာတောင်းပုံနဲ့အသုံးပြုခဲ့ပါတယ်။1945ခုနှစ်မှာအထက်ပါအလံကိုပဲချောင်းပုံရဲ့တယုတ်ဟန်ပကြီဟန်ကိုပြောင်းလဲခဲ့တာလည်းဖြစ်ပါတယ်။1948ခုနှစ်ဇန်နဝါရီလ4ရက်နေ့ဗြိတိရှထံကနေလွတ်လပ်ရေးရှားချက်အသုံးပြုခဲ့တဲ့အလံတော်ကအောက်ခံအနီရောက်အလံထိပ်မှာအပြောက်ွက်ထဲကျဲပြူကြီးတစ်ပွင့်ကိုကျဲပြူလေး၅ပွင့်ကဝန်းရံထားတဲ့ပုံဖြစ်ပါတယ်။ကျဲပြူကြီးကပြည်တော်စုကိုကိုစားပြုပြီးတော့ကျဲပြူလေး၅ပွင့်ကတော့လွတ်လပ်ရေးရှားကစားအထက်ကတိုင်ရင်သာအုပ်စုကြီး၅စုရှိမြေမြေတွေကိုကိုစားပြုထားတာပါဒီလန်ကနဝယ်မောင်မြောက်အလံတော်ဖြစ်ပါတယ်။ဒီလန်တော်ကိုတော့1984ခုနှစ်ထိကိုအသုံးပြုခဲ့ပါတယ်။1984ခုနှစ်ဇန်နဝါရီလ3ရက်နေ့မှာပြည်တော်စုဆိုရှယ်လစ်သမရအလံအဖြစ်နဲ့ဦးနေဝင်းကပြောင်းလဲအသုံးပြုစေခဲ့ပါတယ်။ဒီလံမှာတော့ခြေတောင်အပြာကွက်အလဲဘိုမှာအဖြူရောင်ခွေးသားစပိန်တစ်ခု၊ဘိန်းပေါ်မှာစပန်နံပြီးတော့သူတို့ကိုကျဲပွင့်ငယ်14လုံးနဲ့ဝန်းရံထားပြီးတော့ဖော်ပြထားပါတယ်။အဖြူရောင်ကျဲပွင့်ငယ်14လုံးကတော့ဒိုင်းနဲ့ပြင်းနဲ့14ခုကိုကိုစားပြုရလဲဖြစ်ပါတယ်။ထိုးပရိမြာအရှာနိုင်ငံတော်အလံမှာဒေါမန်စတူဂန်ပုံဖြည့်ရွှေအောက်ခံရှောင်းကအနီရောင်ဖြစ်ပါတယ်။လဝဲဘက်အထက်တောင်မှရှိတဲ့အပြာရောင်အောက်ခံလေးတောင်ကွက်ပေါ်မှာအရွယ်တူကျဲပြူ14လုံးဝန်းရံထားသောပင်နယံစပန်နံနှစ်ခက်ရှိပါတယ်။ပင်နယံမှာတူညီတဲ့ဆက်သွားစီပေါင်း14ခုရှိပါတယ်။ပင်နယံအတွင်းမှာရှိတဲ့စပန်နံနေမှာလည်းစပားစီပေါင်း34စီရှိပါတယ်။စပန်နံနေရဲ့တစ်ဖက်တစ်ချက်စီမှာစပားရွက်2ရက်ရှိပါတယ်။စပန်နံနဲ့ဆက်သွားကတော့အခြေခံလူရန်စား2ရက်ဖြစ်တဲ့တောင်သူလယ်သမားတွေနဲ့အလုသမားတွေကိုရှင်ညွှန်ပါတယ်။ရွယ်တူကျဲပြူ14လုံးကတော့ကချင်၊ကယား၊ကရင်ချင်း၊မော်ရခိုင်ရှမ်းစတဲ့ပြည်နယ်ခုနှစ်ခုနဲ့စကိုင်း၊တင်နာရီ၊ပဲခူး၊မန္တလေး၊မကွေ၊ရန်ကုန်၊အေရီတန်းခုနှစ်တိုင်းတို့ရဲ့ဂျန်တူညီတူရရှိမှုကိုဖော်ဆောင်ထားပါတယ်။စပန်နံနဲ့ခွေးသွားစိတ်ပိန်ကတော့အဲဒီခေတ်ကကွန်မြူနစ်နဲ့ဆိုရှယ်လစ်နိုင်ငံများအတိုင်းလက်မှုလျာကနေစစ်မှုလျာတို့ဆိုတဲ့ဆောင်းမုတ်ကိုရှင်ညွှန်ကြောင်းသိရပါဗျ။1988ခုနှစ်ရှလေးလုံးအရှိခင်ကာလမှာဆန္ဒပြသူတွေကစစ်ဆေးရကိုစန့်ကျင်သောအဖြစ်အလံကိုပြောင်းပြန်ဆောက်ထုတ်ချိတ်ဆွဲခဲ့ကြပါဗျ။1984ခုနှစ်ကလေးကအသုံးပြုလာခဲ့တဲ့နိုင်ငံတော်အလံဟောင်းကအခုလက်ရှိအသုံးပြုနေတဲ့နောက်ဆုံးအလံကို2010ခုနှစ်အောက်တိုဘာလ22ရက်နေ့မှာစာထုတ်ခဲ့ပါဗျ။လက်ရှိ2010အလံတော်ကတော့ဒုတိယကမ္ဘာစစ်အတွင်းဂျပန်တပ်တွေကိုတိုက်ထုတ်ချိန်မှာဗမာဒေါ်လန်ရှိကာလ1943-1945 ခုနှစ်ကအသုံးပြုခဲ့တဲ့အလံပုံစံနှစ်မျိုးကိုမိယူပြီးတော့ပုံဖော်ထားခြင်းလည်းဖြစ်ပါတယ်။ဒီအလံနှစ်မျိုးစလုံးကအောက်ခံမြင်းသုံးဆင်ပုံစံတူဖြစ်ပြီးတော့တောင်တဆိတ်နေရာမှာဖြူအောင်ကျဲပွင့်ကိုထည့်သွင်းထားရလဲဖြစ်ပါတယ်။2010နိုင်ငံတော်အလံရှိပုံစံအစ်ကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီကျင်းပခဲ့တဲ့ညီလာခံကျင်းပစဉ်2006နိုဝင်ဘာလ10ရက်နေ့မှာအဆိုပြုတင်သွင်းခဲ့ပါတယ်။ရွှေတူနောက်ခံဝါစိန်းနေအလျားလိုက်မြင်းတုံချောင်းကပထမလိုင်းကအစင်းရောင်အလဲကအဝါရောင်နဲ့အောက်ဆုံးကအနီရောင်ဖြစ်ပြီးတော့အစင်းရောင်မြင်းအဆုံးမှာကျဲပြူတလုံးကိုပင်းမြောက်ထားတဲ့ပုံမှာ2009ခုနှစ်မှာစက်တင်ဘာလမှာတော့ဂျပန်ခေတ်အလံကိုမှီယူထားတဲ့နောက်ထပ်ပုံစံအသစ်တစ်ခုကိုအဆိုပြုရာလက်ရှိပုံစံဖြစ်လာပါတယ်။အလဲဘဟိုကဂျောင်းပုံနေရာမှာကျဲပြူကြီးတစ်ပွင့်အစားထိုးလိုက်ပါတယ်။ဒီကျဲပြူတစ်ပွင့်ကတခုရဲသောပြည်တော်စုလို့အထိပ်ပဲဖော်ဆောင်ပေမဲ့လည်းလူမျိုးစုတစုရဲကောင်းစားရေးကိုသာကိုစားပြုသလားလို့ထင်ရပြီးတော့နောက်ပိုင်းကာလတွေမှာတန်တရားဝင်လာတဲ့တွေလည်းရှိပါတယ်။ဒီလံတော်ကို2008ပြည်လုံးကျဆန္ဒခံရုပ်ပွဲမှာအတည်ပြုခဲ့ပါတယ်။2010ခုနှစ်အောက်တိုဘာလ22ရက်နေ့ဒေသစံတော်ချိန်3နာရီတတိယမှာအလံဟောင်းကိုဖြုတ်ပြီးတော့အလံအစ်စ်ကိုအစားထိုးလွှင့်ထူဖို့အတွက်အလံဟောင်းများအလုံးကိုမီးရှို့ဖျက်ဆီးဖို့အာဏာပိုင်တွေစီအမိန်ရောက်လာပါတယ်။နိုင်ငံတော်အလံအစ်စ်ကိုနိုင်ငံပိုင်မီဒီယာတွေကနေတန်တိပြည်သည့်ကြောင်းကြပြီးတော့ပြောင်းလဲအသုံးပြုစေလိုက်ပါတယ်ရှင့်။